KNU ထိန <py> <shop> ် <derivatives> းချ 1, ုပ်နယ်မြေအတွင်း2022ခုနှစ်နိုဝင်ဘာလ3ရက်နေ့မှာနိုဝင်ဘာလ17ရက်နေ့အထိရရှိထားသောတိုက်ပွဲဒင်တွေအနာသိစ်ကောင်စီလူ့အခွင့်အရေးချိုးဖောက်မှုဆိုင်ရာဒင်များကိုဂျင်ညာပေးသွားမှာမရှင် KNU ကရင်မျိုးသားစီရင်ထိန်းချုပ်နယ်မြေများဖြစ်သည့်ဒုသထုကရင်တမဟာတဲတောင်ဝကရင်တမဟာနှင့်ငူဒရကရင်တမဟာငါးနယ်မြေများထဲတွင်အနာသိစ်ကောင်စီတက်နေနေ जा ဆောင်တက် PGF တို့သည်စီရင်လှှရှားမှုများပုံမုံလောက်ဆောင်လာခြင်းကြောင့် can you law can tap fit di kyan yin amyotha lo mya ye tap maro knl le kyan yin amyotha ka kwe ye tap kndo ro ne taip pwe mya nitsin ye set phit pwa khe ba de thank you တရရဲ့အတွင်တိုက်ပွဲပေါင်း90ဖြစ်ပွားခဲ့ပြီးစစ်ကောင်စီဖက်မှ85ဦးသေဆုံးက60တအူးဒဏ်ရာရရှိခဲ့ပါတယ်။သေဆုံးသူများထဲတွင်ဗိုလ်ကြီးတအူး၊ဒုဗိုလ်တအူး၊တက်ကြွ၂ဦးတို့လည်းပါဝင်ပါ ware ။တိုက်ပွဲဖြစ်ပွားပြီးနောက်စစ်ကောင်စီတပ်နေနေချားဆောင်တက်တို့သည်ရွာများထဲတွင်လက်နက်ကြီးများပစ်ခတ်ခြင်းများပြုလုပ်ခဲ့ပါတယ်။ရွာလူကြီးများကိုခေါ်ယူပြီးစစ်ကောင်စီ၏စစ်ရေးလွှမ်းရှာမှုကိုကရင်အမျိုးသားလွတ်မြောက်ရေးတပ်ဖက်မှပစ်ခတ်ခြင်းမပြုရန်နှင့် တိခတ်မှုများပြုလုပ်လာပါကရွာသေးသူလက်နက်ကြီးပစ်ချမိဟုချင်းချောက်ပြောဆိုခဲ့ပါသည်။အော်တိုဘာလာ9ရက်နေ့ဖန်အမြုတ်နယ်အတွင်းစစ်ရေးလွှရှားနေသည့်စစ်ကောင်စီတပ်ခမာယာ406နယ်ကြားဆောင်တက်2014တို့ဤတက်သားများသည်မဲပူရွာအနီးသို့ရောက်ရှိလာပြီးရွာအတွင်သူလက်နက်ကြီးဖြင့်ပစ်ခတ်ခဲ့ပါသည်။ လက်နက်ကြီးပစ်ခတ်ခြင်းကြောင့်ရွာသားတအူအိမ်ခံမိုးထိမှန်ပြီးပျက်စီးသွားခဲ့ပါတယ်။အောက်တိုဘာလ6ရက်နေ့ဖမ်းအမျိုးနဲ့အတွင်တံလွင်တထားအောက်အခြေဆိုင်သည့်စစ်ကောင်စီရည်တက်သည့်စစ်တဲမောဖြစ်မက်ထရိုလီပတ်ဝန်းကျင်တို့လက်နက်ကြီးအလုံး30ပစ်ခတ်ခဲ့ပါတယ်။ထို့ကြောင့်အနီးအနားရှိရွာများမှာထိတ်လန့်ခြောက်ခြားခဲ့ရပါတယ်။အောက်တိုဘာလ6ရက်နေ့ဘီလင်းမျိုးနဲ့အတွင်အာနာဒင်းစစ်ကောင်စီအမြောက်တပ်314ကျတော့ရွာသေးတို့လက်နက်ကြီးဖြင့်ပစ်ခတ်ခဲ့ပါတယ်။ ကြတော့ရွာသားများ၏အင်ခံမှုများလဲထိခိုက်ပျက်စီးခဲ့ရပါဗယ်။အော်တိုဘာလ၁၇ရက်နေ့ဖအံမြို့နယ်အတွင်းနေကြာဆောင်တက်၂၀၁၄မှာဘိုတင်ဝင်ဥဆောင်သောအခွဲတီကျေးရွာ၅ရွာ၈ရွာလူကြီးများကခေါ်ယူပြီးနေကြာဆောင်တက်မှာတပ်ပေါ်တက်စကမ်းတို့လာရောက်ရန်ရှိသည့်အတွမ်း၎င်းတို့လာရာလန်းတွင်ကရင်မျိုးသားလူမျိုးရေးတက် KNL လေးမှာတိက္ခတ်ခြင်းမပြုလို့ရန်သွားရောက်ပြောဆိုစီခဲ့ပါဗယ်။အကယ်၍ KNL ဘက်မှပြစ်ခတ်လာပါက လေကြားဆောင်တက်သည့်ရွာသေးသူလက်နဲ့ဖြင့်ပြစ်ခတ်မည်ဖြစ်ကြောင်းကိုလည်းချင်းချောက်ပြောဆိုခဲ့ပါတဲ့ KNU တောင်ခရိုင်တမဟာနှင့်အတွင်တောင်မလေးတို့သွားရလံတောင်မကြောက်ကြီးသွားရလံတောင်မဘော်ဂလီသွားရလံတို့တွင်စစ်ကောင်စီတမလုံခြုံရေးတင်းကျပ်ထားပြီးခရီးသွားများအားစစ်ဆေးခြင်းဖုန်းများရှာဖွေခြင်းများပြုလုပ်ခဲ့ခြင်းကြောင့်ခရီးသွားများနှင့်ဒေသခံပြည်သူများစိတ်အနှောက်အယှက်ဖြစ်ခဲ့ရပါသည် အော်တိုဘာလာ9နှစ်မြေခေယန်ယူမူဒြခိုင်တမဟာ nga ဒွေလိုမျိုးနဲ့အတွင်းထရီတီယူဘုံကြီးចောင်းတွေတက်ဆွဲထားသည့်စာကာခရှစ်လက်အောက်ခံခမာယ406တိရွာသားများလောက်ကင်စားတောက်ရနေရများတို့လက်နက်ကြီး၅ချက်လက်နက်ငယ်အချက်တရာကျော်ပြည့်ခတ်ခဲ့ပါတယ်။အော်တိုဘာလာ9နှစ်တွင်စာကာခရှစ်လက်အောက်ခံခမာယ406တိမတ်ထော်ကြီးရတို့တက်လာစဉ်လမ်းတွင် လက်နဲ့ကြီးအလုံး60ပြစ်ခတ်ခဲ့ပြီးလက်နဲ့ငယ်အချက်ပေါင်းများစွာပြစ်ခတ်ခဲ့ပါတယ်။ယွာတွင်ယွာသားများလောက်ကင်စားတောက်ရနေရခီးသွွားများတွားရနေရတို့လက်နဲ့ကြီးလက်နဲ့ငယ်များပြစ်ခတ်ခြင်းကြောင့်ယွာသူယွာသားများသာမကခီးသွွားမိဘပြည်သူများထိတ်လန့်ကြောက်ရွံ့နေရပါတယ်။မိဘပြည်သူများဘေးရန်အပေါင်းမှကင်းဝေးပြီးရှင်လန်းချမ်းမြေ့ကြပါစေရှင်။